်ပို့ထွက်တဲ့အခါဘောက်ပို့ဖြစ်စေပါတယ်တာမန်ခေါင်းဆောင်ရင်းများတဲ့ဘောက်ပြောက်စေတဲ့စွမ်းအားနှစရှိတဲ့ clear man ကိုတုံးပါ champion စွမ်းဆောင်ရင်းနဲ့ဘောက်ကိုအနိုင်ယူမယ် clear man ဘောက်လုံးဝရှင်းစေမယ် champion ကမ္ဘာပလာဘောလုံးပြိုင်ပွဲအုပ်စု H မှာဂျပန်အသင်းနဲ့စင်နီဂေါအသင်းတို့ရဲ့ပွဲစဉ်မှာအပြန်အလှန်တွင်းကိုတွေတင်းယူနိုင်ခဲ့ကြပြီမဲ့အနိုင်ရှုံးမပေါ်ပဲနှစ်ကူးနှစ်ကူးစီတည်ရလက်တာထွက်ပေါ်ခဲ့ပါတယ်။ကမ္ဘာပလာအုပ်စု H မှာဂျပန်အသင်းဟာကိုလံဘီယာကိုအနိုင်ယူထားသလိုစင်နီဂေါအသင်းကလည်းပိုလန်ကိုအနိုင်ယူထားတာဖြစ်လို့သုံးမှတ်စီရရှိထားတဲ့အသင်းတွေဖြစ်ပါတယ်။ဇွန်24ရက်မှာရှင်ပြိုင်ကစားခဲ့တဲ့ဂျပန်နဲ့စင်နီဂေါတို့ရဲ့ပွဲစဉ်မှာစင်နီဂေါအသင်းကပုံမှုဖိအားပေးကစားခဲ့ပြီမဲ့ဂျပန်အသင်းရဲ့ခံစစ်အသားပေးကစားပုံကြောင့်ဂိုးသင်းခွင့်ထင်သလောက်မရရှိခဲ့ပါပဲ။ပွဲချိန်17မိနစ်မှာတော့ဂျပန်ကုသမရဲ့ပုတ်ထုတ်ကာကွယ်မှုမှားရင်းရာကနေမာနီနဲ့ထိမိကဂိုးဝင်သွားခဲ့ပြီးစီနီဂေါအသင်းကအဖွင့်ကိုစတင်ရရှိခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့ဂျပန်အသင်းကပြန်လည်ခြေပါကိုရရှိဖို့ကစားခဲ့ပြီးပွဲချိန်34မိနစ်မှာအီနူအီကဂိုးဧရိယာအတွင်းမှာလှလှပပကန်သွင်းကဂျပန်အသင်းအတွက်ခြေပါကိုသွင်းယူပေးနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့နှစ်သင်းစလုံးကထိန်းကစားခဲ့ကြပြီးတသင်းရဲ့အမကိုတသင်းကစောင့်ကစားခဲ့ကြပါတယ်။ပွဲချိန်82မိနစ်မှာစီနီဂေါအသင်းရဲ့ညာနောက်ခံလူမူဆာဝါဂူကစီနီဂေါအတွက်ဥဆောင်ကိုထပ်မံသွင်းယူခဲ့ပြီးအဲ့ဒီဥဆောင်ကိုဟာ6မိနစ်လောက်သာခံခဲ့ကဟွန်ဒါကဂျပန်အသင်းအတွက်ခြေပါကိုပြန်လည်သွင်းယူပေးခဲ့ပါတယ်။နောက်ပိုင်းပွဲချိန်မှာတော့နှစ်ဖက်လုံးဂိုးထပ်မံသွင်းယူနိုင်ခြင်းမရှိတော့ဘဲနှစ်ဂိုးစီတည်ရလနဲ့ကျေနပ်ခဲ့ကြရပါတယ်။ဂျပန်နဲ့စီနီဂေါအသင်းတို့ဟာလက်ရှိ၄မှတ်စီရရှိထားပြီးဖြစ်တာကြောင့်ရှုံးထွက်အဆင့်အတွက်မျှော်လင့်ချက်ပုံမှန်များလာခဲ့ပြီးဖြစ်ပါတယ်။